ลั่นไหนบ่ตวยอ่ะรอดาฉิลั้นลั่นติ่นละอยู่อะไรอย่างนู้นอ๋องเสียสิจ้องว่าอ๋องเสียสิเสียงไปเปียวๆเบเนียมินุป้องหน่อยมั้ยล่ะสัวเปียวบ่อย่าอะไรมาတော့ငါတို့ก็တော့ไลค์ขอတော့ ကျွန်တော်နာမည်အဲ့လူလေးခင်ဗျာဖေ့စ်ဘွတ်မှာတက်တက်ဖြီတာ။နောက်နေ့မှာစကူလ်တွေ့တယ်။နောက်နေ့မှာကောက်စားဟိုလူတွေ့ကောက်စားတွေ့တယ်။ကောက်စားလိုက်ပြီးတော့မီဒီယာမှာဖြီအားရပါဖြီတယ်။ရွှေစိန်ဆိုင်တွေကအလုံးဝစပက်ရှယ်လစ်စိန်တွေပါပဲ။အဲ့လိုတွေဟာမျိုး။တခါဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်ရဲ့ဘစ်ဘော့စ်ရေရှင်ချန်နယ်နေပြန်လဲကြိုဆိုလိုက်ပါခင်ဗျာ
ဒီတောနော်စစ်စင်ရေးအကြောင်းကိုပြောပြတယ်ဗီဒီယိုဖိုင်လေးရဲ့နောက်မှာဒီကျော်မင်းမင်းကဘာလို့ဒီ lucky diamond ကဥကျော်ပေါ့နော်ဒီနည်းနည်းပေါ့နော်မျက်စပစ်နေတယ်ပေါ့နော်သူတို့ဖန်စီဖို့ဒီအဲ့ဒီအကြောင်းလေးပေါ့နော်သူပြောပြထားတဲ့ဗီဒီယိုဖိုင်လေးရဲ့နောက်မှာပေါ့နော်ဒီကျော်စိုးဥကျော်မင်းမင်းတို့အောင်မင်းတို့ကိုပေါ့နော်ဒီတော်လိုင်းရင်ပြင်ဘလို့ပေါ့ချစုတ်မလဲဆိုတဲ့အကြောင်းကိုပြောထားတယ်လူမြကျော်ရဲ့ဗီဒီယိုဖိုင်ကြည့်အောင်ဖြစ်ပါတယ်နော်။ဟုတ်ကဲ့ကျွန်တော်ပထမဦးဆုံးဒီဘရိုဆော့တော်နီဘာတွေပြောထားလဲတစ်ချက်တော့သွားပြီးမှ reaction လုပ်ကြည့်လိုက်အောင်။ဟုတ်ကဲ့ပါ။အကြအဆုံးနေနဲ့နလာနီးပါးကြာထိုးစစ်ဆင်းနေတဲ့အာနာသိန်းစစ်ကောင်စီရဲ့အောင်စီရစစ်ကြောင်းကိုတံပြန်ဖို့ KNU ရဲ့တောနော်စစ်စင်ရေးစတင်လိုက်ပြီလို့စစ်စင်ရေနော်။ DBB သတင်းတောက်ကတွားရောက်တွေ့ဆုံမင်းမြန်းကြီးမှ KNU ပြောခွင့်ရသူကအခုလိုပြောလိုက်တာပါ။ကျွန်တော်တို့ဒီအောင်စရအနေခြီလာပြီးတော့ဒီစစ်ပွဲဟာသူကနိုင်ငံဆိတ်လို့ပြောတယ်ဆိုတာတော့ပေါ့တေးမဟုတ်ဘူးသူခြီတာတော့နီလန်မောင်းဆုံနဲ့ဟိုဝေးကြီးကြိုတွေးပြီးတော့ရှောက်လို့ပြောနေတာဖြစ်တယ်ဒါမှမဟုတ်ကျွန်တော်တို့ဘက်ကလည်းဒါနိုင်ငံနဲ့ခြီတဲ့တွေ့ကျွန်တော်တို့လည်းဟိုကို့ကရင်မျိုးသားတစ်မျိုးသားလုံးနဲ့ဆိုင်တဲ့ရေခင်းတစ်ခုကိုကျွန်တော်လှုပ်ရှားရမယ်ဆိုတာအရောမလို့ဟိုနိုင်ငံကမှရောက်ဆရောက်ရှိနေတဲ့ကျွန်တော်တို့ကရင်အားလုံးနဲ့ချိတ်ဆက်ပြီးတော့ဒီတောနော် campaign ပေါ့နော် campaign တောနော်ဆိုတော့ကျွန်တော်တို့ဒီဂျွန်လာတည့်ရက်နဲ့စတော့မယ်အဲ့ဒီကတော့ကျွန်တော်တို့အောင်စရဒီoperation you ကိုကျွန်တော်တို့အပြေးပိုင်းရိုက်ချိုးပြီးတော့ကျွန်တော်တို့ရှစ်ဆက်ပြီးတော့ဟိုလှမ်းနိုင်ဖို့တွေ့ရတော့ဒါခြေလမ်းလှမ်းပြင်လိုက်ပြီအဲ့ဒါကြောင့်မလို့အောင်စရာစစ်ကြောင်းကအောင်စရာစစ်စင်ပဲပြောပြောဘယ်နေရာမင်းတို့ပုံနိုင်မလဲဆိုတာပြောပေါ့ဗျာအဲ့ဒါမှာတော့ငါတို့ကတော့ like ပေါ်တော့မှာကဲနော်ဘရိုဆော့တော်နီရယ်ပြပြတတာပြောပြီနော်ဒီမအောင်စရာစစ်ကြောင်းကိုချိုးဖြတ်ပြီးသားပြီဆိုရင်တော့ဒီမြောက်ဒီကိုဘယ်လိုမျိုးသူတို့ဆက်ပြီးတော့အာကြိုက်တယ်မလဲဆိုတာလည်းစိတ်ဝင်စားစရာကောင်းပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီကျော်မင်းကပါနော်ဒီlucky diamond ကဥကျော်ကိုပေါ့နော်သူဘယ်လိုမျိုးပြောထားလဲဆိုတာတစ်ချက်တော့ကြည့်လိုက်အောင်နော်ရွှေသတိတွေကိုဖွင့်လာဟိုရွှေရွှေနဲ့ပတ်သက်လို့ရှိရင်နာမည်အကျော်ဆုံးဖြစ်လာတယ်နောက်ဖြစ်လာဆိုလို့ရှိရင်ထပ်ပါဇွဲထက်နာမည်တအားကြီးလာတယ်အောင်တမာရီတအားနာမည်ကြီးလာတယ်အမ်ခင်ဗျာဟိုကြောက်စိတ်ဆိုတော့ဗာလဲဟိုဟိုကဗာလဲဗျာစိတ်နဲ့ပတ်သက်ရင်တော့ဟိုဗာလဲစိတ်နဲ့ပတ်သက်ရင်တော့တယောက်ရှိတယ်ဗျာကျွန်တော်နှာခေါင်းချွန်ချွန်နဲ့တယောက်လေအဲ့အဲ့လိုလူတွေကျွန်တော်နာမည်အဲ့အဲ့လူလေးခင်ဗျာ Facebook မှာတက်တက်ဖြီးတာ anonymous ကိုတွေ့တယ် anonymous ကောက်စားဟိုလူတွေ့ကောက်စားတွေ့တယ်ကောက်စားလိုက်ပြီးတော့ media မှာဖြီးအားရပါဖြီးတွေ့တယ်ရွှေစိန်ဆိုင်တွေကလုံးဝ specialist စိန်တွေပဲဗျာအဲ့လိုတွေဟာမျိုးတခါသူကနာမည်တော့ထည့်မပြောဘူးနော်ဒါပေမဲ့ဘာလို့ပြောလဲဆိုတော့အားလုံးအသိပြီးသားပါနော်ဟို29ရတနာလူဟာမျိုးတွေနမူနာပြောတာပါနော်အဲ့လိုရွှေဆိုင်တွေကပုံအိုးနဲ့တခါတချိန်ထိုးအိုးနဲ့ထောင်တက်လာဆိုင်ပေါင်းများစွာတလောက်စီးပွားရေးကြက်တဲနေပါလေတိုင်းပြည်စီမကောင်းဆိုကြတယ်ရွှေဆိုင်တွေကတလဟောဖွင့်နေကြဝဲတဲ့လူတွေကလည်းပြည်သူတွေကလည်းတာမန်ခြေခံပြည်သူကရွှေတစ်ချက်သားဝယ်ဖို့တော့တော်တော်ကိုကြက်ကြုံကြက်ကြက်တဲနေစုနေရတဲ့အချိန်မှာသူတို့ရွှေဆိုင်တွေကိုတလဟောဖွင့်လာနိုင်တယ်စီးပွားရေးကြက်တဲတယ်လို့ပြောနေကြပြီရွှေဆိုင်တွေတလဟောဖွင့်လာတယ်ခင်ဗျားတို့သူတို့အဲ့ငွေတွေဘယ်ကလာတဲ့ငွေတွေနဲ့ဘယ်လိုလဲပတ်တယ်လို့ရွှေဆိုင်တွေကိုတရဇက်ဖွင့်နိုင်ကြတယ်လဲဆိုတော့ခင်ဗျားတို့လည်းနည်းနည်းစဉ်းစားကြည့်ဘူးလားစဉ်းစားကြည့်ရဘူးလားပြီးရွှေနဲ့ပတ်တဲ့ကျွန်တော်အရင်မနစ်ကတနစ်ကကျွန်တော်ပြောခဲ့တယ်ရွှေနဲ့ပတ်သက်ရင်ရွှေကိုခင်ဗျာလှုပ်ရှားနေကြတဲ့ဇလန်းတွေရှိတယ်။ရွှေကိုရွှေလို့တော့ရွှေပဲဒါပေမဲ့လူတွေကိုရွှေလို့ပြောပြီးတော့ရွှေတော့ရွှေပဲဒါပေမဲ့ဘလောက်ယာရင်လို့ရွှေလဲဆိုတာမသိကြတော့တဲ့အထိဖြစ်လာတဲ့ရွှေရ။နောက်ရွှေရမမချောက်ချောက်ကြီးခောက်ခောက်ကြီးချိုးတော်ရတဲ့အထိလီးပါတော်တချို့ရွှေဖြစ်လာတယ်။ဆိုတော့ပြီးတော့လူတွေလက်ထက်ကိုရွှေထည့်တယ်ထည့်ပြီးတော့ကျွန်တော်ဆိုင်ရရွှေနောက်တစ်ဆိုင်ပြန်ရအောင်ကျွန်တော်ရောက်တဲ့ရွှေကျွန်တော်ပဲဝယ်ကျွန်တော်ကျွန်တော်ဆိုင်ရမဝယ်ဘူးဆိုတာမျိုးလေ။အဲကျွန်တော်ဆိုင်ပဲပြန်ဝယ်မယ်ကျွန်တော်ကရွှေဝယ်ဘူးဆိုတာမျိုးလေ။ရွှေချင်းတော့ပြန်မဝယ်ကြတဲ့အထိရွှေဆိုင်အတူတူပဲဒါကတော့ဆိုင်ရရွှေ A ဆိုတဲ့ဆိုင်ရရွှေက B ဆိုတဲ့ဆိုင်ရပိုရဲဆိုတာမျိုးဆိုအဲ့ဒါဆိုဘာလဲရွှေ A ရဲ့ဆိုင်ရရွှေကမစစ်လို့ B ရမူခဲ့တာလားဆိုမေးခွန်းတွေကသာခင်ဗျာချက်ချက်ခတ်နေအောင်ကျွန်တော်အဲ့ဒီမှာမေးခွန်းထုတ်ခဲ့တယ်အများကြီးပဲကဲရွှေဆိုင်တွေရဲ့ကြားထဲမှာပြဿနာတောင်းအောင်လည်းလုပ်နေတာတွေ့ရတယ်ပေါ့နော်တကယ်တော့ဒီမြန်မာပြည်ရဲ့စီးပွားရေးအခြေအနေကဒီရွှေဆိုင်တွေနဲ့ပေါ့နော် 100% တော့တိုက်တက်ဆန်တာမဟုတ်ပါဘူးနော်အဲ့တော့မနေ့ကဒီမနေ့ကပေါ့နော်ဒီကိုစီပြောတဲ့ဗီဒီယိုထဲဗီဒီယိုဖိုင်ထဲမှာလည်းပါတယ်ပေါ့နော်ဒီငွေဆက်ကူတွေကိုကျိုင်းနေထုတ်ဝေတဲ့ဟာတော်တော်များတယ်ပေါ့နော်အဘီလီယံပေါင်း3000ကျော်ဆိုတော့နေတဲ့အမောက်မဟုတ်ဘူးပေါ့နော်အဲ့ဒါတွေကြောင့်လည်းဖြစ်ပါတယ်နော်အဲ့တော့လောလောဆယ်သူတွေရဲ့ရွှေဆိုင်ပိုင်ရှင်တွေကိုလွှဲခြားနေထားမှရှိတယ်ပေါ့နော်ဘာဆက်ပြောလဲတစ်ချက်ကြည့်အောင်နော်ရွှေနဲ့ပတ်သက်ရင်နိုင်ငံခြားကနေပြီးခိုးသွင်းတဲ့ဇာတ်လမ်းတွေလည်းအများကြီးရှိတယ်ကျွန်တော်အများကြီးပြောတယ်
အများကြီးပြောတယ်သူကပြစ်ရှာတယ်ဟာဗောနော်ကုလားရှူရင်ရှိတယ်နော်ဖျားရှူခွာပြီးဟိုဟိုတိုက်ပွဲဖြစ်နေတဲ့နေမီတဲ့ဖျားရှူတွေခွာရောသူတို့ရဲ့အဓိကလော်ပြီးတာဗောနော်ဝါရပြန့်ကျင်တယ်ပြတ်ပြီးတော့မားကတ်ထပ်ပို့ရရှူရင်ရှိတယ်ရွှေဘောင်းများဆိုအဲ့လိုပြဿနာပေါင်းတောင်းချောင်ရှိကြီးကြီးရှိတယ် black market ကြီးကြီးရှိတယ်ဒါတွေကတာမန်ကူခင်ဗျားတို့ကျွန်တော်တို့ရွှေဆိုင်တည်တည်လေးတွေရှိတယ်ဗျာဒါပေါ်တော့ရက်ွက်ထဲမှာဖွင့်တဲ့ဆိုင်တည်တည်လေးတွေရှိတယ်မြို့နယ်မှာကိုယ့်ကိုတဆိုင်ပဲဖွင့်တယ်မိသားစုသူကလုံးဝတော့လော်ဘီကဒီရွှေနန်းတော်တို့စိတ်နန်းတော်တို့ကြတော့ဘာမှပြောဘောနော် 39 တို့ဘောနော်တကယ်နာမည်ကြီးကြတယ်အများကြီးရှိတာပဲနော်ဒါတွေကြပါလို့ထုတ်မပြောလဲနော်တခြားရွှေဆိုင်တွေပဲသူကလှုပ်ဖဲ့နေတာဗောနော်အခုဆိုလဲဒီဥကျော်ရဲ့ဒီ lucky diamond ကိုသူမျက်စောင်းထိုးနေဗောနော်ဘယ်လိုဆက်ဖြစ်မလဲတော့မသိသေးဘောနော်အခုမီယိုဖလာနဲ့ကိုရွှေရဲရောက်တဲ့လူရွှေဆိုင်ဖွင့်တဲ့မီယိုဖလာရှိတယ်ကိုဗရင်ဆိုင်ကြီးရဲ့တွဲရွှေဖွင့်တဲ့ရှိတယ်အသေးလေးတွေ small than medium ဘော large size တွေမဟုတ်ဘူး large size တွေမဟုတ်ဘူး small than medium size လေးတွေရှိတယ်အဲ့ဒါလေးတွေကတော့ကျွန်တော်မပါဘူးအဲ့လောက်ထိသူတို့စိတ်အဲ့လောက်ကြီးမဟုတ်ဘူးဒါပေမဲ့အကြီးစားရွှေဆိုင်ပိုင်ရှင်ကြီးတွေကအဲ့ဒီမှာရွှေနဲ့ပတ်သက်ပြီးဘာလို့ရမလဲဆိုတော့စဉ်းစားကြည့်တယ်သူတို့မှစဉ်းစားလာတယ်ရွှေကိုဘယ်လိုကစားမလဲရွှေကိုကစားတယ်ဗန်တွေကလည်းငွေကိုကစားတယ်အများကြီးပဲဇလန်းနေကျွန်တော်ခင်ဗျားတို့ကိုဥပမာလေးတစ်ခုပြောမယ်ကျွန်တော်ကရွှေဆိုင်ပိုင်ရှင်တစ်ထင်းဆိုပါစို့ကျွန်တော်ရဲ့လက်ဝဲချင်းညိုက်ထားတဲ့ငွေချင်းတစ်ထင်းတွေရှိတယ်အားချိန်ချာပြီးရင်သူကလက်ဖက်ဆိုင်မှာစကားပြောကြမယ်စားအုပ်ဆိုင်မှာစကားပြောမယ်ဖုန်းနဲ့ချင်းချင်းချိန်မယ်ပြီးရင်ဘာလို့တပည့်တွေမွေးထားလိုက်တယ်ရွှေမားကတ်ထဲကိုသွားနိုင်ငံတန်းကိုဈေးကွက်ကြည့်သွားအဲ့ထက်သွားဒေါ်လာတွေကိုသွားရွှေတွေကိုသွားမားကတ်တွေလှုပ်ခုတစ်ဖက်တွေလှုပ်လိုက်လှုပ်ပြီးဘာလုပ်လဲဆိုတော့ဈေးတွေကိုအာရွှေရရွှေဘလောက်နဲ့ဝယ်တယ်လိုက်ဝယ်တယ်ဝယ်ဝယ်ဆိုလိုက်ဝယ်ပဲအဝယ်တွေပြတော့ဟာရွှေတွေဘာလို့ဝယ်ပြနေလဲဝယ်ပြနေဆိုပြီးလည်းဈေးတစ်ခုကမြောက်ပုံမြင်ပေါ့ခင်ဗျားတို့လွယ်ကောင်ပြောရရင်တော့မြောက်ပုံမြင်လို့ပဲမြောက်ပုံမြင်မြောက်ပုံမြင်ဆိုခင်ဗျားတို့မှတ်မိကြလိမ့်မယ်ထင်တယ်အဲ့သဘောပေါ့အဲ့သဘောဖြစ်သွားတာမြောက်ပုံမြင်ဆိုတာရှင်းတယ်ခင်ဗျားတို့ဆိုရရတယောက်လူတစုရောက်လာတယ်မြောက်တွေဝယ်လို့ပြောတယ်မြောက်တွေကရောက်ကောင်ဘလောက်ဆိုတော့အမှလူတွေကကောက်ဟိုစပားဆိုင်ကောက်စပားဆိုင်ကောက်တော့မလုပ်တော့ဘူးမြောက်တွေလိုက်ပတ်ဖန်တယ်မြောက်ကကတ်ဖန်တာပိုကြိုက်တယ်ဆိုမြောက်ဖန်ရင်းတယ်နောက်ဆုံးပြီးလဲပြီးတော့အာတကောင်ကဘေးစီနောက်ဆုံးမှနောက်ဆုံးစီးနဲ့ခေါ်လိုက်ပြီးလဲပြီးတော့ဂွတ်ဆိုပြီးတော့ထက်ဝက်စီးနဲ့ပြန်ကြိုက်ချပြီးတော့တို့ကပြန်မြောက်တွေတစ်ဖက်ပြန်ဝယ်ဆိုတော့လူတွေကြိုက်ပြီးလှုပ်သွားပြီးတော့နောက်တရွာလုံးလက်ထဲမှာမြောက်တွေပဲကျန်ခဲ့ပြီးတော့တရွာလုံးကပိုင်ဆိုင်ပတ်စံတွေအကောင်လုံးကအူလူတွေထဲပါသွားတယ်ဆိုတော့အဲ့တဘောပဲကဲဒါကတော့ကျွန်မပြောထားတယ်ဒါမျိုးဖြစ်ပါတယ်နော်အဲ့တော့နောက်ထပ်ပေါ့နော်ဒီ lucky diamond ကဥကျော်ရမျက်ခုံးလုံးနေရပြီပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီလူမျက်ကျော်ပြောထားတဲ့ video လေးတစ်ချက်ကြည့်ရမှာနော်ဒီဘောမတွေပေါ့နော်အမှုပညာရှင်ဘောမတွေဒီကျော်စိုးတို့ကျော်မင်းမင်းတို့အောင်မင်းတို့ကစပါနော်သူတို့ store line ပြီးတိုင်းဘယ်လိုဘောက်ချာဆုပ်မလဲဆိုတာသူပြောထားတဲ့ video file ဖြစ်ပါတယ်နော်အရင်ကောင်းပါတစ်ချက်နောက်ထောင်ကြည့်အောင်နော်လက်လေပိတ်အဲ့ဒါပေမဲ့ထားလိုက်တော့မှတ်တမ်းတင်ရမှာနော်ဒါဘာလို့လဲ comment မှာရေးထားပေးရနောက်တစ်ယောက်ထပ်ကြည့်မယ်ကျွေအောင်လက်ပတ်နာဤလေးနဲ့တခန်းတနာတဆောင်တရောင်တိုင်းပြည်တပြည်လုံးကတော့ဗျာဂျွာရီမီလောက်စစ်ပွဲရှောက်မောင်းတန်းနေချီကျွေတူးတွေမပြောတော့ဗျာပြောရင်ဒေါ်တွေပါပြီးတော့အဲ့ဒါဆဲဆူရဲ့မိုက်ရိုင်းတာတွေဖြစ်ပေါ်နေကျွန်တော်တို့ကအရင်တော့အရက်ကိုတိမ်မွေ့ရင်ကြီးတဲ့လူဒီကောင်တွေလက်ထက်ရောက်မှကျွန်တော်တို့အဲ့ဆဲတဲ့ဆူတဲ့တွေဖြစ်လာပါတလီကြရင်လည်းမကောင်းကဲထားလိုက်ဖြစ်ပြီတနေငယ်လုံးဆဲတဲ့သွားနော်ဘောမမရေးပေးခဲ့တာဘူးလေဘောမမဒီညညနဲ့ရေးပြီးသူတို့ကြောင့်မလို့ဒီကစီဝိုင်းပိတ်ဆိုတာဒုမမှုပါဟုတ်ပြီနော်အဲ့လိုပျော်ရွှင်ပျော် easy ဖြစ်ပြီးတော့အဲ့တော့ဟာပါတော့နော်အချိန်မှာတော့အုံသီးတို့ဒိန်းတောင်တို့အဲ့ဒါဟောင်းနေဒီကောင်းနေဒီလိုကောင်းစားမျိုးတွေကိုကျွန်တော်တို့ဘာလို့ကျွန်တော်ကတော့ဒီအဲ့လိုကောင်းနေကိုကျွန်တော်တို့တော်လိုင်းအောင်နေပါပြီးတော့ရင်ကျွန်တော်ကမတက်မတက်ဖြတ်တာတွေထောင်မချတာတွေမလုပ်အရှင်လက်လက်ကိုမိသားစုကိုမှန်ပေါင်းကြောင်နဲ့ထည့်ပြီးအသွေးနဲ့ဝိုင်းထွေးခိုင်းမင်းတို့ဘောမနေတဲ့မင်းအောင်လိုင်းဆိုတဲ့ကောင်တမရာယူအာနာယူအရှင်ကျင်မဲ့လုပ်လိုက်တာတိုင်းပြည်ဟာဒီနေ့ဒီအချိန်ကမ္ဘာအစင်းရဲဆုံးတိုင်းပြည်နီးပါးကိုရောက်သွားစစ်တပ်အာဏာသိမ်းတဲ့တမိုင်းတစ်လျှောက်မှာတိုင်းပြည်ကောင်းခဲ့တဲ့တမိုင်းအခါမှမရှိဘူးရှိတယ်လို့ပြောမဲကောင်ရှိရင်တက်လာခဲ့နေဝင်းအာဏာသိမ်းတဲ့1960နှစ်မှာ Last Diplomat Country LDC ဆိုတဲ့ကပဖွင့်ဖြိုးမှုအနိုင်ဆုံးအစင်းရဲဆုံးနိုင်ငံဖြစ်ဒေဝါလီခံနေအကျွေးလျှော်ပြီးတော့ဂုံတိတ်ခံမဲ့တဲ့တိုင်းပြည်ဖြစ်သွားတယ်ငင်းမဲကောင်ရှိတက်လာနော်တိုင်းရွှေခင်မှာတော်စေးကြောင်းစင်းဆိုတဲ့ကောင်ကြီးခွေးမသားကြီးဘာမှမလုပ်တတ်ပဲ ਨੇ တယံဇာတာတွေထုတ်ရောက်နေရာတွေယူလက်စားလက်ယူစစ်တပ်မျိုးနွယ်စုကြီးချမ်းသာသွားတယ်လူလူကဒုက္ခဆင်းရဲပင်လယ်ဝေတေချာတာပေါ့အခုလာပြန်မင်းအောင်လာမင်းအောင်လိုင်းလက်ထက်မှာမြန်မာပြည်မှာတခါမှမဖြစ်ဘူးတဲ့ဒေါ်လာကို9000
ရွှေစည်းတစ်ချက်သားကို360ခေအဆက်ဆက်ဗမာပြည်လွတ်လပ်ရေးရတဲ့ယနေ့အချိန်ထိအဲ့လိုဇင်းလုံးမျိုးဘယ်တော့မှဖြစ်ဘူးမင်းတို့မင်းအောင်လိုက်ဆိုတဲ့ကောင်တောက်တုံးကြလာမကြလာအဲ့ဒါအဖြစ်နော်အဲ့တော့ရှေရှေဝိုးဝေးတွေပြောရင်ဒါတွေပြောရင်ဒေါ်တွေပါဆက်ပြောရင်လူမြတ်ကျော်စကားကိုနားထောင်ပြီးကိုကိုကိုကျိုးဆွဲချပြေးသွားလိမ့်မယ်။အဲ့မှာရှိတယ်ကျော်မျိုးမင်းအောင်မင်းကျော်စိုးဦးပေါ့ကိုတော်တော်ဝဝိရတူသူစိတ်တလူအရေပြားခြုံလာတာလူအသည့်လုံးဝမရှိတယ်။ခမင်းတော့စားနေတယ်လူလို့တတ်မှတ်လို့မရတဲ့အောက်တန်းစားများသိကြတာပေါ့အဲ့ဒါငါတက်တယ်ပြောတယ်မကျေနပ်ရင်ကြိုက်တဲ့ပုံပဲရှင်။တစ်ချိန်ကျရင်မင်းတို့နဲ့ငါတို့နဲ့အကြီးကြီးပေါင်းချဆုံမှာပါမင်းတို့ကိုဘွားကိုတွေးတာမင်းတို့ကိုဘွားကိုတွေးတာမင်းတို့ဟိုငါကြက်ကြက်သတိပေးတယ်ချင်းချောက်တာမဟုတ်ဘူးနော်လူလူရဲ့အမုန်းကိုမင်းတို့ခံစားဖို့ကြက်ကြက်သတိထားကြက်ကြက်ဟိုပြင်စင်တာနော်ပေါက်ပန်း40ဒီကမောက်ကမာတွေအဲဘယ်လိုပုံလဲဟိုဘယ်လိုပြောလဲကလီကမာတွေအစိတ်အားလေးကိုတိုက်ဖြစ်တိုင်းပြည်ကိုဖျက်နေတဲ့ဘူးတွဲတရခံနေဖြစ်တတ်မှတ်ကဲဒါကလိမ့်မြတ်ကျော်ပြထားတဲ့ဗီဒီယိုဖိုင်ဖြစ်ပါရဲ့နော်အဲ့ဒါသူကတော့တော်လိုက်ပြီးသွားရင်တော့ဒီအဖွဲတွေပေါ့နော်ဘာမှမလုပ်ဘူးပေါ့နော်မောင်းချောင်နဲ့ထိတ်မှသရေနဲ့ဝိုင်းထွေးမယ်ပေါ့နော်ကောင်းပါရဲ့နော်တော်တော်ကောင်းတဲ့ idea ပါโอเคနေ့လည်းပိုင်းသတင်းလေးကတလောက်ပါမယ်နော်စာဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ